အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါမနေ့ညတုန်းကဒါ Norway အသင်းကဒါ Haaland ရဲ့ Hattrick ကိုနဲ့အတူ Carlsen ကိုဂိုးပြတ်နိုင်လိုက်တဲ့အတွက်ဟိုဘက်မှာမထင်မှတ်ပေး Austria တီကြသွားတော့ Nation League ပြိုင်ပွဲရဲ့ B ကနေဒါသူတို့သမိုင်းတစ်လျှောက်ပထမဆုံးအချိန် Nation League ပြိုင်ပွဲရဲ့ A ဆင့်ကိုတက်ရောက်ခွင့်ရရှိသွားတယ်Norway ကအိုက်ပြိုင်ပွဲရဲ့ဒါ Nation League B ရဲ့ B ရဲ့ Group 3မှာသူတို့ပါဝင်ခဲ့တယ်။အဲ့ဒီနေရာမှာ Norway အသင်းကအခုလက်ရှိမှာ Kazakhstan, Slovakia, Austria တို့အခုကျော်ပြီးတော့သူတို့က၄ပွဲနိုင်တစ်ပွဲတည်းတစ်ပွဲရှုံး။ဒါပေမဲ့ထူးခြားတာကဘာလဲဆိုတော့ဒါ Norway ရဲ့အိုက်ပွဲရဲ့အသင်းကောင်းဆောင်ပေါ့လေ။အသင်းကောင်းဆောင် Martin Odegaard injury ဖြစ်တဲ့ချိန်မှာ Haaland ဝင်ကစားတယ်။သူကတော့အသင်းကောင်းဆောင်နေနေပေါ့လေ။အခုလေဝဲစင်နဲ့ club တို့ဒီနေ့ရာသီမှာစုစုပေါင်း22ထိတွင်းနေဒါအခုလက်ရှိ Nation League ပြိုင်ပွဲရဲ့6ပွဲမှာ69တွင်းပြီးတော့ဟာလန်ကစွမ်းဆောင်ရည်ကောင်းပြထားတယ်ဆိုတော့ဟာလန်ကအခုလေဝဲစင်အသင်းမှာလည်းအခုလောလောဆယ်အနေထားရဒါအကောင်းဆုံးစွမ်းဆောင်ထားတဲ့ဒါဟာလန်ကအခုလက်ရှိမှာ hat-trick ရသွားတဲ့အချိန်မှာအခုလောလောဆယ်အနေထားရ Manchester City က Erling Haaland ကိုတက်တန်းထပ်ပို့ဖို့စပြီးလုပ်နေတယ်ဆိုတော့ဟာလန်နဲ့ပတ်သက်လို့ကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းကျွန်တော်သတင်းတက်ပြီးသား Man City ကစပြီးတော့ဒါသူရဲ့နီးပြဖတ်ကွာဒီလာကိုပထမဆုံးချိန်တက်တန်းအရင်တိုးမယ်ပြီးတာနဲ့အယ်လင်ဟာလန်ကိုတက်တန်းတိုးဖို့လုပ်မယ်ဆိုပြီးတော့ပေါ်ပြတဲ့အချိန်မှာဒါကျွန်တော်ဟာလန်ကမန်ချက်စတာစီးတီးနဲ့2029ထိစာချုပ်ရှိတယ်ဒါသူ့ကိုစာချုပ်တက်တန်းအရရောချီးစာချုပ်ထည့်သွင်းထားတဲ့အတွက်မန်စီးရီးယားသူ့ကိုစိုးရိမ်တယ်ဘာဆိုနာအပါဝင်အသင်းကြီးတစ်သင်းကိုသူပြောင်းသွားမှာကိုစိုးရိမ်တဲ့အတွက်မန်ချက်စတာစီးတီးကသူ့ရဲ့နံပါတ်1ဦးစားပေးကဂွာဒီယိုလာကိုတက်တန်းတိုးဖို့ဆိုတော့ကလပ်ဘက်က official မကြီးညာသေးပေမဲ့ဖတ်ဂွာဒီယိုလာကမန်ချက်စတာစီးတီးနဲ့တစ်နှစ်တက်တန်းထပ်တိုးမယ်ဆိုတော့အနည်းဆုံး2026ထိရှိတဲ့ချိန်မှာမန်စီးရီးယားကလည်း okay ဂွာဒီယိုလာရဲ့တည်င်းကိုငါတို့ကစားမားတွေတော်တော်များများစိတ်သက်သာရရပြီလို့ယုံကြည်တဲ့အချိန်ကြမှာအခုဟာလန်ရဲ့ contract ကိုသူတို့ဆက်လုပ်တဲ့အချိန်မှာဟာလန်ကို2029ကနေ2030ခုနှစ်ထိတက်တန်းတိုးဖို့လုပ်နေတယ်ဆိုတော့အခုပေါ်ပြတဲ့ report ရဆိုရင်ဒါ Manchester City အသင်းကသူတို့ရဲ့တိုက်စင်မှုအယ်လင်ဟာလန်ကိုလောကလာစာလက်ရှိရဲ့လာစာရဲ့အများကြီးပေါ့လေတပတ်ကိုသူကပေါင်3,900,000ပဲပေးရတယ်ဒါပေမဲ့ bonus အပါအဝင် 5,000 ဒီပါလောက်ရပြီးတော့ city ကအခုလက်ရှိမှာ basic salary ကြီးပဲတပတ်ကို 6,000 လောက်ထိပေးမယ်ဒါက premier league သမိုင်းမှာလာစာအများဆုံးပဲကျွန်တော် premier league သမိုင်းမှာအခုလက်ရှိမှာလာစာအများဆုံးက de bruyne ကတပတ်ကို 4,000 ရတယ်ဒါပေမဲ့သမိုင်းတစ်လျှောက်အများဆုံးက cristiano ronaldo manchester united ကိုဒုတိယချိန်ပြန်လာတဲ့ချိန်မှာ 5,900 ပဲရတယ်အဲ့ဒါက premier league မှာ record breaking ပဲဘယ်သူမှအိုက်တက်ပုံမရဘူးဆိုတော့ Haaland ကို Manchester City ကတက်တန်းတိုးတဲ့အခါမှာတပတ်ကိုပေါင်6,000လောက်ထိတိုးပေးဖို့ရှိတယ်ဒါတော့မှတော့အခြားခံစား권 bonus တွေ scoring bonus တွေ winning trophy တွေမပါသေးဘူးဆိုတော့အခုလောလောဆယ်မှာ Man City ကအခုလောလောဆယ်ဘာလုပ်နေလဲဆိုတော့နံပါတ်1 Guardiola ကိုတက်တန်းတိုးမယ်တစ်နှစ်တိုးလို့သဘောတူလိုက်ပြီး official ပဲစောင့်နေတယ်အခု Haaland ကိစ္စကိုအပြတ်ဖြတ်နေတယ် Haaland ပြီးရင်သူတို့က Rodri ကိုတက်တန်းထပ်တိုးမယ်စားရကအဲ့3ဦးကသူအခုလောလောဆယ်လုံဆောင်နေတဲ့အချက်ဖြစ်တယ်အဲ့ထက်မှမှ transfer window မှာ ქვენ ရဲ့ defensive midfield player တယောက်ဝယ်မယ်ပါညာကအဲ့ဒါနောက်ထပ် plan ဆိုတော့ Manchester City ကိုရောက်လာပြီးတဲ့ချိန်မှာ Haaland ကလည်းတကယ်တမ်းပြောရင်တော့ကြောက်မှုကောင်းတယ်အခု Norway လက်ရေးစင်အသင်းမှာကစားနေရင်38ပွဲမှာ35ခုတွင်းထားတဲ့ Haaland ရဲ့စွမ်းဆောင်ရည်ကတော့ကြောက်မှုကောင်းတယ်အခု Manchester City ကိုရောက်လာတဲ့အခု200သီးကျော်အတွင်းမှာဒါ300သီးလေးရောက်လို့လေ89ပွဲလီးပြိုင်ပွဲမှာကိုသွင်းတယ်85ကိုသွင်းထားပြီးတော့114ပွဲမှာ105ကိုသွင်းထားတယ်ဆိုတော့105ပွဲမှာသွင်းကို100ပြည့်ပြီးတော့ Cristiano Ronaldo ရဲ့ဒါအကောင်းဆုံးစံချိန်ကိုသူနဲ့တူတူရပြီးတဲ့အချိန်မှာ Manchester City ကအခုကိုတက်တန်းတိုးမယ်ဆိုတော့အခု Rodrigo တပတ်ကိုပေါင်း3,900ပွဲနဲ့သူရဲ့လက်ရှိလောက်ခလာစာရဲ့2ဆ Haaland ကိုလက်ရှိလောက်ခလာစာရဲ့2ဆတော့မဟုတ်ဘူး2ဆနီးပါတိုးပြီးတော့ Guardiola ကိုပါတက်တန်းတိုးမယ် Man City ကအခုအသင်းရဲ့အဓိကရည်ရှိတောက်တိုင်တွေကိုဇက်တိုက်တောက်လျှောက်ကြိုးစားနေတယ်ဆိုတော့ပထမဆုံးကတော့ Guardiola ပြီးတာနဲ့ Haaland Rodri ပြီးတော့မှကျွန်တော်တို့ဒါသူတို့ရဲ့အဓိကကွင်းလင်ကစားမ De Bruyne ရဲ့အနာဂတ်ဆက်ဆုံးဖြတ်မယ်ပြီးတော့မှဒါတခြားအပြောင်းရွှေ့ကိစ္စပေါ့လေနောက်ကွင်းလင်ကစားမတယောက်ဖြည့်ဖို့ကိစ္စတွေလုပ်ပြီးတော့အဓိကကတော့ Haaland ထွက်သွားမှနောက်တစ်ခုကသူ့ရဲ့လက်ရှိစာချုပ်ကသူ့ရဲ့အေဂျင့်ဟောင်း Mino Raiola ရှိစဉ်တုန်းကစာချုပ်မှာဒီရိုချေးစာချုပ်ထည့်သွင်းထားတယ်ဆိုတဲ့အချက်ယူရိုတန်150နဲ့80နဲ့ထွက်လို့ရဆိုတဲ့အချက်ကိုသူတို့အဲ့စာချုပ်ကိုဖြတ်ပြီးတော့ရိုချေးစာချုပ်မပါတဲ့ brand new contract ပုံစံပြောင်းချင်တာဖြစ်တယ်ဆိုတော့ Haaland ကတော့ဒါမနေ့ညကကစားတဲ့ Carlsen နဲ့ပွဲမှာ hat-trick သွင်းလိုက်တော့သူတို့က Nation League A ကိုတက်သွားပြီဆိုတော့ HA ဆိုတာကအသင်းကြီးတွေပဲပါတယ်ပြိုင်ပွဲအင်္ဂလန်နဲ့သူ group မှာ green နဲ့အမှတ်တူပဲသူတို့ကိုးပြတ်နိုင်လို့သူတို့လည်း A ကိုတက်သွားတယ်ဆိုတော့နောက်မှာအင်္ဂလန်တို့ဒီ
နော်ဝေးတို့တွေ့သွားပြီးတော့ဟာလန်ကဟက်ထရစ်နဲ့အတူမန်စီးတီးကသူ့ကိုတတ်တန်းထပ်တိုးဖို့ရှိပြီးတော့ပရီးမီယာလီဂ်ရဲ့လာစာအများဆုံးကစားမအဖြစ်ဒါစတင်ဆွေးနွေးပြီးတော့သဘောတူညီမှုရဖို့ကြိုးပမ်းနေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်